မင်္ဂလေးတယောက်ဟာဘဝမှာပထမဆုံးအကြိမ်ဖြစ်ဘီလီယံနာတထေးကြီးတဦးနဲ့လက်ထပ်လိုက်ပါတယ်မင်္ဂလာဦးညမှာရေချိုးပြီးနောက်သူမဟာကတင်ပေါ်မှာထိုင်နေရင်အသစ်ဆက်ဆက်ဇနီးတဲ့တယောက်အနေနဲ့ဘာလုပ်ရမလဲဆိုတာမသိခဲ့ပါဘူးဒါကြောင့်ခင်မုန်းဖြစ်သူကအံ့ဩစရာလက်ဆောင်လေးနဲ့ပြန်လာချိန်မှာတော့သူမဟာအိပ်ပျော်နေရှာပါပြီခင်မုန်းဖြစ်သူကမိပိတ်ပြီးအိပ်ယာဝင်ဖို့ပြင်ပေမဲ့ဘေးနာကချစ်စရာကောင်းတဲ့ဇနီးလေးကိုကြည့်ပြီးသူကိုယ်တိုင်လည်းရှက်နေတာကြောင့်ဖတ်ဖို့တော့မဝမရဲဖြစ်နေခဲ့ပါတယ်နောက်တနေ့မနက်သူမနိုးလာတဲ့အခါလက်မှာဆွတ်ထားတဲ့လက်စွပ်ကိုကြည့်ပြီးမှသူမတကယ်လက်ထပ်လိုက်ပြီဆိုတာကိုသတိရသွားပါတယ်ဒါပေမဲ့ခင်မုန်းဖြစ်သူကဘေးမှာမရှိတော့တာကြောင့်အောက်ထပ်ကိုဆင်းပြီးမနက်စာစားဖို့လိုက်ခေါ်ခဲ့ပါတယ်ဒါဟာသူမရဲ့ပထမဆုံးအိမ်တော်ကြီးဖြစ်လို့ဘာလို့ရမှန်းမသိဖြစ်နေတဲ့သူမဟာခင်မုန်းရဲ့ဝမ်းကွဲညီမစီမှာအကူအညီတောင်းပါတယ်သူမကဒီညဝမ်းကွဲညီမနဲ့အတူအိတ်ချင်တယ်လို့ပြောပေမဲ့ညီမဖြစ်သူကအမမှာအိမ်တော်ရှိနေပြီဆိုပြီးညင်းခဲ့ပါတယ်ဒါပေမဲ့သူမကနောက်နေ့ကျရင်ကြိုက်တတ်တဲ့ဘာကားတွေဝယ်ကျွေးမယ်လို့ဂရီပေးလိုက်တဲ့အခါမှာတော့ဝမ်းကွဲညီမကချက်ချင်းသဘောတူလိုက်ပါတယ်သူတို့နှစ်ယောက်ခင်မုန်းဖြစ်သူစီသွားပြီးဒီညညီမဖြစ်သူနဲ့အတူအိမ်မယ်လို့ပြောတဲ့အခါမှာတော့ခင်မုန်းဖြစ်သူကသူ့ရဲ့ချစ်စရာဇနီးလေးကိုကြည့်ပြီးသဘောတူပေးလိုက်ပါတယ်နောက်တနေ့မနက်မှာတော့သူမဟာခင်မုန်းကိုမြင်တာနဲ့အယမ်းရှက်သွားပြီးခေါင်းငုံကမနက်စာစားနေခဲ့ပါတယ်ခင်မုန်းဖြစ်သူကသူမကိုစိုက်ကြည့်နေတာကိုမြင်တော့သူမကမနက်စာစားဖို့အချက်ပြလိုက်ပါတယ်ဒါကိုခင်မုန်းဖြစ်သူကသူ့ကိုဟင်းထည့်ပေးစေချင်တာလို့အထင်မှားပြီးသူမပန်းကန်တဲကိုဟင်းတွေခတ်ပေးနေခဲ့ပါတယ်ညဘက်မှာတော့သူမဟာအခန်းထဲကိုချောင်းကြည့်နေတော့ခင်မုန်းဖြစ်သူထွက်လာတာကိုမြင်တာနဲ့ဘာမှမဖြစ်တယ်လို့မျိုးခက်မြင်မြန်လေးပေးကိုရှောင်ထွက်သွားပါတယ်သူမကခင်မုန်းကိုဒုတိယအိတ်ခမ်းမှာတွားအိတ်လို့ရမလားလို့မေးပါတယ်ခင်မုန်းဖြစ်သူကအကြောင်းရင်းကိုမေးတဲ့အခါသူမကတယောက်ယောက်နဲ့အတူအိတ်ရတာအသားမကျသေးလို့ပါလို့ရှင်းပြပါတယ်ခင်မုန်းဖြစ်သူစိတ်ဆိုးသွားမှဆိုးတာကြောင့်သူမကချစ်စရာကောင်းအောင်နေပြပြီးဖြည်းဖြည်းချင်းအသားကျအောင်ကြိုးစားပါမယ်လို့ပြောလိုက်ပါတယ်ဒါပေမဲ့ခင်မုန်းဖြစ်သူမမျှော်လင့်ထားတာကတော့သူမဟာအလုပ်တွေအများများတယ်လို့အကြောင်းပြပြီးအပြင်ကသူမရဲ့တိုက်ခန်းလေးမှာပဲသွားနေတာပါပဲရက်တော်ကြတဲ့အထိဇနီးတဲ့ပြန်မလာတာကိုသိသွားတဲ့ခင်မုန်းဖြစ်သူဟာသူမရှက်လို့ရှောင်းနေမှန်းရိပ်မိသွားပါတယ်အဲ့ဒီအချိန်မှာပဲအိမ်ဖော်စီကနေဇနီးဖြစ်သူဟာအိမ်ဟောင်းမှာပန်းပင်တွေတွားဆိုင်နေကြောင်းကြားလိုက်ရလို့ခင်မုန်းဖြစ်သူချက်ချင်းလိုက်သွားပါတယ်သူမဟာသုံးပြီးဆိုင်ကလေးစီးပြီးဝမ်းကွက်ညီမကိုလိုက်ပို့ဖို့ပြင်နေတော့မှပဲခင်မုန်းဖြစ်သူရဲ့ကားကလမ်းပိတ်ရက်လိုက်ပါတယ်ခင်မုန်းကကားပေါ်တက်ဖို့ပြောတဲ့အခါသူမဟာတီတီငိမ့်ငိမ့်ပဲရှေ့ခန်းမှာဝင်ထိုင်လိုက်ပါတယ်အိမ်ရောက်တဲ့အခါမှာတော့ဘာလို့အိမ်ပြန်မလာတာလဲလို့ခင်မုန်းကမေးပါတယ်သူမကအလုပ်တွေများနေလို့ပါလို့စင်ကြေပေးပေမဲ့သူမလုပ်တဲ့ကုမ္ပဏီကခင်မုန်းဖြစ်သူစီမံခန့်ခွဲတဲ့အောက်မှာရှိနေတာကြောင့်ခင်မုန်းကမယုံပါဘူးသူမဘာပြန်ရှင်းပြရမလဲစဉ်းစားနေတော့မှပဲခင်မုန်းဖြစ်သူကအိမ်ကိုအပြီးပြန်ပြောင်းလာခဲ့တော့လို့တိုက်ရိုက်ပြောလိုက်တဲ့အခါမှာတော့သူမသဘောတူလိုက်ပါတော့တယ်